တန်ဖိုးကြီးမားပြီးရွှေ15ပိတာတန်ဖိုးရှိတဲ့ရခိုင်ရိုးရာယတနာတွေဝတ်ဆင်ခါသူရဲ့ချမ်းသာမှုကိုချပြခဲ့တဲ့နေသူတို့စနေမောင်နိုင်တန်ဖိုးကြီးမားကလှပတည်တက်လွန်တဲ့ရခိုင်လူမျိုးတွေရဲ့ရိုးရာယတနာနဲ့ရွှေတရဖူကြီးကိုချပြကသူရဲ့ချမ်းသာကြွယ်ဝပိုင်ဆိုင်မှုကိုကြော်ညာလိုက်တာကနေသူတို့စနေမောင်နိုင်ဖြစ်ပါတယ်အထူးသဖြင့်သူနာယတနာဆင်ရွှေယတနာဆိုင်ဖွင့်ပွဲတွင်မင်းသားကြီးနေသူနဲ့စနေတဲ့တဲဆုမျက်ရွှေကိုဝတ်ဆင်လာတဲ့ကန္နာထေဝါရဲ့ယတနာရီနဲ့ဖက်ရှင်ကအလူကိုအံ့အားသင့်စေခဲ့တာပါအထူးသဖြင့်ရခိုင်ရိုးရာလက်မှုပညာနဲ့ခင်မီစံတင်မှုကိုပေါင်းစပ်ထားတဲ့သူတို့နှစ်ဦးရဲ့လက်ဝတ်ယတဝတ်စားစေမှုဟာပြည်သူ့ရေးကြားမှာအချင်းကျိုးသွင်းမှာပဲရေပန်းစားလူပြောများခဲ့ပါတယ်ဒီပွဲမှာမင်းသားကြီးနေသူကအနေရောင်ရွှေဝတ်စုံကိုဝတ်ဆင်ထားပြီးစနေဖြစ်သူတဲမြတ်ရွှေရလည်းလိုက်ဖက်ညောင်အနေရောင်ဝတ်စုံနဲ့ပဲအလားပါဆုံးပြင်ဆင်ထားခဲ့ပါတယ်။သူမရဲ့ဝတ်စုံအလားကိုပို့ပြီးပေါ်လွင်စေတာကတော့သူမစီရင်ထားတဲ့တံမိုးကြီးရွှေထဲတွေပါပဲ။ရွှေ3ပိတ်တာတံမိုးရှိတဲ့ရခိုင်ရိုးရာရွှေသားတရဖူကြီးကိုစောင်းထားပြီးရွှေ5ပိတ်တာတံမိုးရှိရွှေပြည့်ကြီးကိုဝတ်ဆင်ထားပါတယ်။ဒီလိုခမ်းနားထေဝါတဲ့ဝတ်စုံတွေနဲ့အတူမတဲဆုမြတ်ရွှေရဲ့ပုံစံဟာပြီးမှတပါလူကိုတမတ်ချင်းခင်ခဲ့ရပါတယ်။နေသူဇနီးမတဲဆုမြတ်ရွှေရဲ့ဒီဖက်ရှင်ဟာအခြားသောနာမည်ကြီးမင်းသမီးတွေထက်တောင်ပူလာနေတဲ့သူမရဲ့အလားပါကိုပါပူပြီးပေါ်လွင်စေခဲ့လို့ဆိုရမှာပါ။ဒီလိုမျိုးခန္ဓာထေဝါတဲ့ရွှေထဲတွေနဲ့ပွဲတက်ရောက်လာခဲ့တဲ့အတွက်ဗိတ္တရီရဲ့စိတ်ဝင်စားမှုကိုအပြည့်အဝရရှိခဲ့ပါတယ်။လူများစုကဒီပွဲမှာနေသူထဲစနေဖြစ်သူတဲဆုမြတ်ရွှေကိုပူပြီးစိတ်ဝင်စားခဲ့ကြပြီးသူမရဲ့လှကိုအထူးချီးကျူးခဲ့ကြပါတယ်။ဒီလိုမျိုးရွှေနဲ့ပြုလုပ်ထားတဲ့ဝတ်စုံတွေနဲ့ရွှေလက်ဝတ်ရတနာတွေဆင်မြန်းပြီးပွဲတရောက်ခဲ့တာဟာမြန်မာယူရခိုင်ယူရယဉ်ကျေးမှုကိုဖော်ညွှန်းတယ်လို့ယူဆနိုင်ပါတယ်။ရွှေရခိုင်ဘရင်မတွေရဲ့ယတနာပစ္စည်းတွေကိုပြန်လည်အမရစေပြီးကစ်တင်နဲ့ယူရကိုပေါင်းဆက်ဖော်ပြခဲ့တာကြောင့်လည်းပြည်သူရဲ့စိတ်ဝင်စားမှုကိုပိုပြီးရရှိခဲ့ပါတယ်။မင်းသားကြီးနေသူရဲ့ဇနီးဖြစ်သူတဲဆွေမြတ်ရွှေဟာသူမရဲ့ရုပ်ရည်နဲ့အင်တာရေးကန်ကြောင့်မင်္ဂလာအများစုရဲ့အားကျမှုကိုရရှိထားသူပါ။တရုတ်ဆောင်ပိုင်းမှာရောအနုပညာနယ်ပယ်မှာပါအမြင်နေတဲ့မင်းသားကြီးနေသူနဲ့လက်ထပ်ခွင့်ရခဲ့တဲ့အပြင်ချစ်စရာကောင်းတဲ့အသားလေးကိုရှိန်သူကိုလည်းပိုင်ဆိုင်ထားပါတယ်။အသက်40ကျော်လာပေမဲ့လည်းနေသူဟာအနုပညာလောကမှာအမြင်မှုတွေကိုဆက်လက်ထိန်းထားနိုင်ဆဲဖြစ်ပြီးရုပ်ရှင်ဇာတ်ကားတကားရိုက်ရင်3000ကျော်ထိရရှိတယ်လို့လည်းသိရပါတယ်။ဒီလိုမျိုးအားကြစရာကောင်းတဲ့ဘဝကိုပိုင်ဆိုင်ထားတဲ့တဲစုမြတ်ရွှေဟာမကြာသေးမီကကျင်းပခဲ့တဲ့ရွှေဆိုင်ဖွဲ့ပွဲတစ်ခုမှာမြန်မာထိပ်တန်းတတိမကြီးတွေတော့မဝင်နိုင်တဲ့ရွှေ35ပိတ်တာတမိုးရှိရွှေထဲတွေကိုဆက်မြန်ပြီးပွဲတက်ရောက်ခဲ့တာပါနေသူနဲ့တဲစုမြတ်ရွှေတို့ရဲ့အိမ်တော်ရေးပြည်သူချက်မင်းသားကြီးနေသူကတော့အသက်40နာရီရှောင်းမှအင်တာဗျူးခဲ့ပေမဲ့ချစ်စနီချော်လီသူကိုပိုင်ဆိုင်ထားသူပါသူတို့နှစ်ဦးစလုံးကရခိုင်တိုင်းသားတွေဖြစ်တာကြောင့်နေသူရဲ့မိခင်ကလည်းရခိုင်တူလီချွေးမရတဲ့အတွက်အလွန်ပဲပျော်ရွှင်နေတယ်လို့သိရပါတယ်တဲဆုမြတ်ရွှေရလည်းအင်တွေတိတ်ခါရှိပြီးရင်ကျေးသိမ်မွေးတဲ့အမျိုးသမီးသူဖြစ်တာကြောင့်အားလုံးကလေးစားချစ်ခင်ကြပါတယ်။ပြည်သူတွေကရောထူချတဲ့ရွှေထဲရတနာတွေနဲ့နေသူနယ်စနေမောင်နှံကိုဘယ်လိုမြင်ကြသလဲဆိုတာပြောသားကြပါအောင်ရှင်။